TV Plaza ပထမဦးဆုံးဝယ်ခြင်းငေါဖြစ်တဲ့အတွက်နောက်ထပ်တိုင်းဒီမှာဒီမိန်းကတော့မဲ့ပတ်သက်တဲ့ service တွေ one stop service တွေရှိတဲ့နေဖြစ်တာပါလိုင်းမြန်မာကုမ္ပဏီကဒီဒီဝယ်ဒီမောလုပ်မယ်ဆိုတော့မှမြင်လေကျွန်တော်ကဒီမှာသူတို့သားသူတို့တပည့်တွေဒီမင်္ဂလာဆောင်မယ့်မင်္ဂလာပေါင်းတန်းတွေကိုဒီဝယ်ဒီမောလေးရှိစေခြင်းအစိမ့်ပလာဇာမြန်မာတခြားသောစီးပွားရေးလုပ်ငန်းလုပ်မယ်ဆိုလို့ရှိရင်ဟိုစီးပွားဖြစ်နိုင်မယ်နေရာပေါ့နော်လုပ်လို့ရတယ်ငားလို့ရတယ်ဒါပေမဲ့ဒီလိုခက်ခဲပြီးတော့လောက်ခက်တဲ့အချိုးမြန်နေတဲ့အလုပ်ဆိုပေမဲ့ဟိုဒီတိုင်းပြည်မှာပေါ့နော်ဒီဝါသနာရလို့ဖြစ်စေခြင်းနဲ့ရှိစေခြင်းနဲ့ဆိုတဲ့စိတ်နဲ့လောက်တာဖြစ်တဲ့ပုံမှာကဒါမြစ်တာနဲ့အားလုံးဝိုင်းပြီးတော့ကုညီပေးတာပါငါ့ဘက်ကကိုမေမဆိုရင်လည်းမြန်မာကုမ္ပဏီများနေပြီးတော့သူတို့ကတော့အဖြေရောင်းတွေပဲညာတော့အဖြေဝယ်ရင်ပြစ်ကဖြေရောင်းဘူးတက်တယ်ဆိုတော့ဖြေရောင်းတွေပဲသူတို့ရွေးချယ်ပြီးရတဲ့ဒီမိကတ်တော်ဆိုရင်ဒီစက်ဆိုင်တာပေါ့နော်ဒီမှာကျတော့လုံကြီးဝတ်တဲ့ကာကွယ်ရှိတာသိရတယ်ဒီဖြူရောင်မဟုတ်ဘဲနဲ့တခြားကာလာလေးတွေပေါ့နော်သူ့ရဲ့အဲကောင်းတဲ့ဆိုပြီးတော့ရေးချယ်တဲ့ကာလာလေးတွေတခြားအရာတွေဒီလေးတွေပဲဖြည့်ပြီးရစီ